మేజర్ వాల్ స్ట్రీట్ ရဲ့အညွှန်းကိန်းတွေကိုဒီဇင်ဘာလ3ရက်တနင်္လာနေ့ကစံချိန်သစ်တွေနဲ့ပိတ်ခဲ့ပြီး2020နှစ်အပွင့်ကိုမြင့်မားတဲ့အတိုးနှုန်းတွေမျောလင့်ထားတဲ့ Apple ကဒေါ်လာ3ထရီလီယံတန်ဖိုးကိုခေတ္တရောက်ရှိခဲ့ပါတယ်။ Dow Jones Stock ဈေးကွက်အညွှန်းကိန်းမှာ36585.6နဲ့ 3.7%ရာခိုင်နှုန်းတက်သွားခဲ့ပြီးစံချိန်တင်ခဲ့သလိုကျေပြန့်တဲ့အခြေခံဈေးကွက် S&P 500က4,996.56နဲ့3.6ရာခိုင်နှုန်းလောက်ထုံတက်သွားခဲ့ပါတယ်။နေပညာဆိုင်ရာ Nasdaq Composite အညွှန်းကိန်းကလည်း19,832.13နဲ့1.2ရာခိုင်နှုန်းလောက်ကျဉ်တက်လာခဲ့ပါတယ်။ဈေးကွက်တွေဟာ COVID ကြောင့်ပြစ်ပွားမှုကြောင့် စည်းဝိုင်းတိုးတက်မှုကိုနှောင့်နှေးစေမှာမဟုတ်ကြောင်းဆက်လက်အာမခံပေးနေတဲ့အတွက်ဒီသမားလာတွင်내ဘယ်တဲ့တွေမှာဆက်တိုက်မြင့်တက်လာခဲ့ပါတယ်။ Omega-3 မျိုးကွဲဟာအဆောပိုင်းဗိုင်းရပ်စ်တွေထက်တည်ဆုံနိုင်ခြင်းတွေဘာကြောင့်ကျန်းမာရေးကျွမ်းကျင်သူတွေရဲ့မှတ်ချက်တွေကအခုလိုဈေးကွက်တွေကိုမြင့်တက်နိုင်ခဲ့တာဖြစ်ပါတယ်။ ကြည်မာတဲ့မ <Thank you. S 2> ေဂွန်တို့ကတော့အမေရိကန်ရဲ့ငွေကြေးဆိုင်ရာမူဝါဒပြောင်းလဲဖြစ်ပြီးဗဟိုအစိုးရရဲ့အရန်ငွေအတုံးအုံတွေဒီနေ့အနောက်ပိုင်းမှာမြင့်တင်လာနိုင်တယ်လို့ရင်းနှီးမြှုပ်နှံသူတွေကယူဆနေကြပါတယ်။တနင်္လာနေ့ကထွက်လာတဲ့7မိနစ်တာအမေရိကန်ငွေစင်းရှင်းတန်းမှာအတုံးအုံ1.6ရာခိုင်နှုန်းအထက်မှာရှိပြီးဒါဟာညှော်လင့်ထားတဲ့နောက်ဆုံးနှုံတာဖြစ်ပါတယ်။ briefing.com ရဲ့ရှင်းတန်းမှာတော့အခုလိုအတုံးအုံမြင့်တက်ခြင်းဟာစီးပွားရေးအတွက်ပိုမိုကောင်းမွန်တဲ့ရှုထောင့်ကိုထင်ဟပ်စေတယ်လို့ဆိုပါတယ်။ ကုမ္ပဏီတစ်ခုချင်းစီအတွက်တဲဆာဟာ2020ခုနှစ်အတွက်မော်ဒယ်အလုံးပေါင်းကားအစီးရေ93600ကျော်ကိုရောင်းချခဲ့ရကြောင်းနဲ့အစ िय ံခန်သာအယတဲဆာဟာ73.500ခန့်တိုးတက်ခဲ့ပြီးအကောက်နဲ့စတုထ3လဘတ်အပိမာရကဲနှဲ့တွေကတဲ့86ရာခိုင်တော့တိုးတက်လာခဲ့တယ်လို့ဆိုပါရတယ် ယောဂါကာလအတွင်နည်းပညာလုံငန်းတွေထဲမှာ Apple ကနောက်ဆုံးတရုပ်ပြမှုအပြီး1.3500ခန့်တို့ပို့မှုတိုးတက်လာခဲ့ပြီးဈေးကွက်အရင်းဒီဒေါ်လာ3ထရီလီယံနီးပါးကိုရောက်ရှိလာခဲ့ပါသည်